အားလုံးပဲမင်္ဂလာပါအခုတင်မိမှာတော့ Better Form မှာပေါ့နော် M4 grammar ရဲ့ Better Form မှာပါတဲ့အချင်းချုပ်တွေသိပေးမယ်ဟင်းဆုံး Better ခူတာဆိုင် Better ဗာလဲ Better ခူတာဆိုင်ခူတာဆိုင်ဘက်ပေးပါဘက်ပေးပါဘက်လုတ်ပါနော်ဘက်လုတ်ပါလို့သုံးတယ်ဘက်ပေးပါဘက်လုတ်ပါကိုကခိုင်းတဲ့အခါဒီရင်ရင်ကြည်ကြည်ပေါ့နော်လုတ်ပေးပါသွားပေးပါလာပေးပါအဲ့လိုမျိုးအခါမှာဘတ်တက်ခူတာစိုက်ကိုသုံးတယ်ဘတ်တီကိုတက်ဖောင်ပြောင်းမယ်ဘတ်ကိုတက်ဖောင်ပြောင်းမယ်ဆိုရင် M5 မှာသင်ထားတယ် ichiri ဆိုရင်ဆိုတဲ့ ichiri ဆိုရင်ဘယ်လိုပြောင်းမလဲဆိုတဲ့ mini b mini b ဆိုရင်ဘယ်လိုပြောင်းလဲ on တဲ့ပြီးရင် key ဆိုရင် e တဲ့ပြီးရင် gi ဆိုရင် gi လို့တန်းတန်းပါရင် e တဲ့ရှိဆိုရင် she တဲ့ဆိုပြီးပြောင်းတယ်ဟုတ်ပြီနော်အဲ့မှာချွင်းချက်အနေနဲ့ e key mat ဆိုရင်ဘယ်လိုပြောင်းမလဲဆိုရင် e တဲ့ဆိုပြီးတော့ဆိုအသေးလေးနဲ့ပြောင်းမယ်သူကချွင်းချက်အနေနဲ့စတားပြထားမယ်ချွင်းချက်အနေနဲ့ဟုတ်ပြီနော်ဘတ်တဲ့ခူတာဆိုင်ဘတ်ပေးပါဘတ်လုပ်ပါဥပမာ e ချီတွေထဲမှာတစ်ခုခုပါမယ်ကွာဒီထဲမှာ e ချီရီထဲမှာတစ်ခုခုပါမယ်ဆိုရင်တာချီမတ်မတ်တရက်ဒီတာချီမတ်ဆိုရင်တာတဲ့ခူတာဆိုင်ခူတာဆိုင်မတ်တရက်ပေးပါတာတဲ့ဟုတ်ပြီနော်မီနီဘီထဲမှာဆိုရင်တစ်ခုပါမယ်နော်မီမတ်နော်မီမတ်ဆိုရင်ဘယ်လိုပြောင်းမလဲနော်တဲ့ခူတာဆိုင်နော်တဲ့ခူတာဆိုင်ဆိုပြီးတစ်ခုပြောင်းမယ်ဟုတ်နော်ခီထဲမှာဆိုရင် e key mas အခုသွားသည် e တဲ့ခူတာဆိုင်ပြောင်းသလိုခါခီမတ်ရေးသည်ခါခီမတ်ဆိုရင်ဘယ်လိုပြောင်းမလဲဆိုရင်ခါ e တဲ့ခူတာဆိုင်ဟုတ်ပြီနော်ရေးပေးပါခိုင်တဲ့ခူတာဆိုင်ပြင်ရှိဆိုရင်ဟာနာရှိမတ်ပါမယ်ဟာနာရှိမတ်ဆိုရင်ဘယ်လိုပြောင်းမလဲရှိတဲ့ပြောင်းဆိုတော့ဟာနာရှိတဲ့ခူတာဆိုင်ဒါကဘတ်တဲ့ခူတာဆိုင်ကိုရှင်းပြတာဘတ်တဲ့ခူတာဆိုင်ဘတ်ကိုမှတဲ့ဖောင်ပြောင်းပြီးတော့ခူတာဆိုင်ကမယ်ဘတ်ပေးပါအဲ့ဒါနံပါတ်1 grammar နံပါတ်2 grammar စုထားပြီးတာဘတ်တဲ့ e တို့တဲ့ imas ဘတ်တဲ့ e တို့ဆိုတဲ့အဓိပ္ပာယ်ဘတ်နေတယ်တခုခုကိုလုံနေတယ်သွားနေတယ်လာနေတယ်စားနေတယ်ဆိုရင်ဘတ်တဲ့ e တို့ကိုသုံးမယ်ဟုတ်နော်ဘတ်တဲ့ e တို့နံပါတ်2ကဘတ်တဲ့ e တို့ဘတ်နေတယ်ဘတ်တဲ့ imas ဘတ်နေတယ်လို့ပြောတဲ့အဓိပ္ပာယ်သူလည်းလိုပဲဘတ်တွေကိုတဲဖောင်ပြောင်းတဲ့တွေက ichiri ဆိုရင်ဒီမှာတားထားတဲ့အတိုင်း ichiri ဆိုရင်ဆိုတဲ့ mini bin ဆိုရင် on တဲ့ key ဆိုရင် e တဲ့ gi ဆိုရင် e တဲ့ she ဆိုရင် she တဲ့ဟုတ်ပါနော်မဆိုရင်ဘတ်တဲ့ e တို့ဘတ်နေတယ်ဟိုမှာသမင်းစားနေတယ်ဂေါဟန်ကိုထားဘဲတဲ့ e တို့တာဘဲဘယ်သူဖြစ်တဲ့အတွက်ထားဘဲတဲ့ e တို့ဟုတ်ပြီနော်ထားဘဲတဲ့ e တို့ဒီမှာပြောပါ ichiri ဆိုရင်ဘတ်1 line ဖြစ်တဲ့ဒီလိုပေါင်းတယ်ဘတ်တူးဆိုရင်တော့ must ကိုဖြုတ်ဘတ်တူးဆိုရင်တော့ must ကိုဖြုတ်ဘာပေါင်းမလဲ must ကိုဖြုတ်တဲ့ကဲဘတ်တရီဆိုရင်ဘတ်တရီမှာဘာတွေရှိလဲဆိုရင် he must နဲ့ she must ပဲရှိတယ်ဟုတ်ပြီနော် he must နဲ့ she must ပဲရှိတယ် he must ဆိုရင် he တဲ့ he must ဆိုရင် he တဲ့ she must ဆိုရင် she တဲ့ဒါပဲအဲ့မှာအခုကဒါဘယ်သူဖြစ်တဲ့ထားဘတ်တဲ့ e တို့စားနေတယ်တောင်းနေတယ်ဘယ်လိုပြောမလဲ nomimus ကတောက်တယ်အဲ့ဒါ on တဲ့ကလိုက်တော့ non တဲ့ e တို့တောက်နေတယ်သွားနေတယ် ikimas သွားသည် it တဲ့ e တို့သွားနေတယ်ဟုတ်နော်တောင်းနေတယ်စားနေတယ်သွားနေတယ်ဈေးဝယ်နေတယ်ခိုင်းမိုနိုရှိ must battery ခိုင်းမိုနို battery ရှိတဲ့ e လို့ဆိုရင်ဈေးဝယ်နေတယ်အဲ့လိုလေးပြောတယ်လို့မျိုးဒါကဘတ်တဲ့ e တို့ရဲ့ grammar နှစ်ခုရှိပြီဘတ်တဲ့ခူတာဆိုင်ဆိုရင်ဘတ်ပေးပါဘတ်တဲ့ခူတာဆိုင်ဘတ်ပေးပါဘတ်တဲ့ e တို့ဆိုရင်ဘတ်နေတယ်လုံနေတယ်ဘတ်လုံနေတယ်ဆိုတဲ့အဓိပ္ပာယ်လုံနေတယ်ဆိုတဲ့အဓိပ္ပာယ်
ဟုတ်နော်နောက်တစ်ခုနံပါတ်3 grammar ကြတော့ဘတ်တဲ့မိတဲ့မိုအီဒက်စ်ကဘတ်ကြည့်လို့ရမလားဘတ်တဲ့မိတဲ့မိုအီဒက်စ်ကဘတ်ကြည့်လို့ရမလားဒီကြတော့ဘတ်တဲ့မိတဲ့မိုအီဒက်စ်ကဆိုရဲ grammar ပါဘတ်ကြည့်လို့ရမလားတော့ဘာပဲကြည့်မလဲဥပမာစားကြည့်လို့ရမလားထားပဲတဲ့မိတဲ့မိုဒက်စ်ကစားကြည့်လို့ရမလားသူ့အဓိပ္ပာယ်ပါလဲဘတ်လုံးကြည့်လို့ရမလားဆိုတဲ့အဓိပ္ပာယ်လုံးကြည့်လို့ရမလားနော်ထားပဲတဲ့မိတဲ့မိုဒက်စ်ကလုံးကြည့်လို့ရမလားစာဖတ်လို့ရမလားဖတ်ကြည့်လို့ရမလားယော်မီမတ်ကဖတ်တယ်အဲ့ဒါကိုပြောင်းလိုက်တော့ယွန်းတဲ့မိတဲ့မိုဒက်စ်ကဟုတ်ပြီနော်အဲ့ဆိုရင်ဖတ်ကြည့်လို့ရမလားအဲ့လိုလေးသုံးတယ်ဘတ်တဲ့မိတဲ့မိုလုံးကြည့်လို့ရမလားဆိုတော့ grammar ပါဒါဘတ်တဲ့မိတဲ့မိုဒက်စ်ကစားကြည့်လို့ရမလားယွန်းတဲ့မိတဲ့မိုဒက်စ်ကဖတ်ကြည့်လို့ရမလားဟုတ်ပြီနော်နောက်တစ်ခု grammar တစ်ခုကိုမှနောက်တစ်ခုကိုမှဥပမာပြောကြည့်မယ်ဆိုရင်ဥပမာစာကြောင်းလေးထက်နောက်တစ်ကြောင်းထပ်ပြောမယ်ဆိုရင်တောက်ကြည့်လို့ရမလားနော်မီမတ်တောက်ဒီနွန်တဲ့မိတဲ့မိုဒက်စ်ကတောက်ကြည့်လို့ရမလားဟုတ်ပြီနော်အဲ့လိုလေးသုံးလို့ရတယ်ထားပဲတဲ့မိတဲ့မိုဒက်စ်ကယွန်းတဲ့မိတဲ့မိုဒက်စ်ကဖက်ကြည့်လို့ရမလားနွန်တဲ့မိတဲ့မိုဒက်စ်ကတောက်ကြည့်လို့ရမလားအဲ့ဒါက grammar နံပါတ်3နံပါတ်4ကကြတော့ဘတ်တယ်ဝဤခဲမဆန်ဘတ်မရဘူးမဘတ်တင်ဘူးဘတ်တယ်ဝဤခဲမဆန်နံပါတ်4 grammar ကြတော့ဘတ်တယ်ဝဘတ်တဲ့ဖောင်ပြောင်းဘတ်တယ်ဝဤခဲမဆန်ဘတ်တယ်ဝဤခဲမဆန်เนาะဘတ်လို့မရဘူးဆိုတဲ့အဓိပ္ပာယ်ဥပမာဒီနေရာမှာဆက်လိုက်တောက်လို့မရဘူးဆိုရင် swimmers ကတောက်တယ်ဤကိုswate wa ikema san ဟုတ်ပါဘူးဒီနေရာမှာဒါကစာကြီးတိုက်ဖြစ်တဲ့အတွက်မုတ်အခါရှိကိုမုတ်ပဲတရေစာစားလို့မရဘူးပြောကြည့်အခါရှိမုတ်ပဲတရေစာအခါရှိကိုစားလို့မရဘူးထားပဲတေဝikema san စားလို့မရဘူးသူ့ရဲ့အဓိပ္ပာယ်ကဘတ်မရဘူးဘတ်မရဘူးဆိုတဲ့အဓိပ္ပာယ်ဘတ်တယ်ဝအိခဲမဆန်ဘတ်လုံးလို့မရဘူးဟုတ်ပြီတော့ဒီနေရာမှာအရက်တောက်လို့မရဘူးဆိုရင်ခိုးတဲ့ဒီနေရာမှာအိုစာခဲအရက်အိုစာခဲကိုတောက်လို့မရဘူးနွန်တေဝဤခဲမဆန်နွန်တေဝဤခဲမဆန်ဆိုပြီးတော့ဟုတ်ပြီနော်အဲ့ဆိုဒီနေရာမှာအိတ်လို့မရဘူးဆိုရင်ခိုးတဲ့အိတ်တာကနေမတ်နော်နေမတ်ဆိုတော့နဲ့တေဝဤခဲမဆန်ဒီနေရာမှာအိတ်လို့မရဘူးဒီနေရာမှာဆော့လို့မရဘူးခိုးတဲ့ဆော့တာကအာဆိုဘီမတ်ဆိုတော့အာစွန်းတဲ့ဝဤခဲမဆန်ဒီနေရာမှာစောလို့မရဘူးဟောတော့ဒါကဘတ်တဲ့ဝဤခဲမဆန်ဆိုရဲ grammar ဖြစ်ပါတယ်ပြီးရင်နောက်တစ်ခုကကြတော့ဘတ်တဲ့ဘတ်မတ်ဘတ်ပြီးတော့ဘတ်မတ်ဒီဟာလုပ်ပြီးဘတ်မတ်ဆိုတဲ့အဓိပ္ပာယ်ဥပမာနံပါတ်5 grammar ကြတော့ဘတ်တဲ့ဘတ်မတ်နော်ဘတ်ပြီးတော့ဒီဟာလုပ်ပြီးတော့မလုပ်မလဲဘတ်မဲဆိုတဲ့အဓိပ္ပာယ်ပေါ့နော်ဥပမာgohan ကိုထားပဲတဲ့gohan ကိုထားပဲစားမယ်ထားပဲတဲ့ပြီးရင်ခိုးဟီကိုနွန်တဲ့ပြီးတယ်ဘာလို့မလဲဘန်ခ yo ရှိမတ်စာလစ်လာမယ်ဘန်ခ yo ရှိမတ်ဟုတ်ပြီနော်စာလစ်လာမယ်
ပြီးရင်နောက်တစ်ခုကြတော့တငယ်ချင်းနဲ့တွေ့မယ်တိုမိုဒါချီနီအိုက်သက်တွေ့မယ်အိုင်မတ်နော်အသက်တွေ့ပြီတိုမိုဒါချီနဲ့တွေ့ပြီဗာလဲရှော့ခုကြီးကိုရှိတဲ့သမင်းကိုစားပြီးရင်ဦးချီဟာရီမန်ဦးချီဟာရီမတ်ဟုတ်ပြီနော်အဲ့လိုမျိုးသုံးလို့ရတယ်ဒါကဘတ်မန်ဆိုတဲ့အဓိပ္ပာယ်ဘက်ပြီးတော့ဘတ်မန်အဲ့လိုမျိုးသုံးလို့ရဥပမာဆိုရင်နောက်တစ်ကြောင်းထပ်ပြောမယ်ဆိုရင်အိုဖူရိုဒီဟိုက်တဲ့အိုဖူရိုနီဟိုက်တဲ့အိုဖူရိုနီဟိုက်ရီမတ်ဆိုတော့ဟိုက်တဲ့ဘာလို့မလဲရေချိုးကန်ရေဘူးစမ်းနဲ့ကိုရေချိုးကန်နဲ့ကိုဝင်ပြီးရင်ဘာလို့မလဲဂေါဟန်ဝိုထားပဲတဲ့သမင်းကိုစားပြီးတဲရဘီကိုမိမတ်တဲရဘီကိုမိမတ်တီဗီကိုကြည့်မယ်ဆိုပြီးတော့လည်းပြောလို့ရတယ်ဟုတ်ပြီနော်ဒါကကြတော့ဘတ်မတ်ဆိုတဲ့ grammar form နံပါတ်4 grammar ကြတော့ဘတ်တဲ့ဝအခဲမဆန်ဘယ်မရဘူးနံပါတ်3 grammar ကြတော့ဘတ်တဲ့မိတဲ့မို့ ides ကဘတ်လုပ်ကြည့်လို့ရမလားဆိုတဲ့အဓိပ္ပာယ်ပြီးရင်နံပါတ်2 grammar ကြတော့ဘတ်တဲ့ဤသူဘတ်လုပ်နေတယ်နံပါတ်1 grammar ကြတော့ဘတ်တဲ့ခူရာဆိုင်ဘတ်ပေးပါဘတ်လုပ်ပါဟုတ်ပြီနော်တဲ့ဖောင်နေပြောင်းပြီးတော့အကုန်လုံးသုံးလို့ရတယ်ဆိုတာပြောပြတာနောက်ထပ် grammar ထပ်ပြီးတော့ကြံသေးတယ်เนาะအခုက9ခုပဲပြီးသေးတယ်နောက်ထပ်အများကြီးကြံသေးတဲ့အတွက်နောက်ဗီဒီယိုလေးမှာကြည့်ပြီးတော့လေ့လာပေးပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်